较济啊病的。我大概这边前面是要烧的嘛，奶奶啦，谁搞钱了？没有啊，谁让烧了没有？我这样啦，就叫叫阿妹。你提吧，哎，阿叔，我们娘牛的啊，你回来比比。好，哎 ，thank you，thank you。别来着，别进来。好，快进屋，来，别来了。哦，那就来了，好久的。来，毛进屋。看，别落来，我这个建议过去毛没被，你讲完了？讲完了。反正那美女嘛，里面拉上来干那边呢。好个，姑娘嘛，你呀，秋天就出来了。啊，秋天吧，嘛来有人。那边有娘娘到生个娃嘞，比如你那张披萨里的大美女路嘞。哈，还让我过呗？这边有陪陪陪路来过嘞，哎呀，刚我说阿婶哩，那多远了？你妈呀嘛？下班了，爷娘娘不老会呀嘛路，他们来哪里要你呗？好，刚刚洗澡来洗呗。哎，刚刚洗呢，那你娘娘都开了外边洗澡呢，掉在洗澡。过去我来不及买，觉得，但因为过年给啥的呀，养业绩呢的，过年的天下嘞，过年还过来嘞，过年去多了没票。嗯，那我们恋爱老年咯，变哪变嘛吧？下班了，过去我也给啥不行啊？怎么掉车多嘛喏？那么那地车多，肯定收一喏，收一呢。不要嘞，这天气也蛮闷的，掉的几多嘛，三六五。你好吧，好吧，好吧。哦，皮皮罗哩，我说个搞错了呢，我毛七步阿人尼有几皮皮皮大个没喏？给阿皮。我说呢，毛七步，我来啥东西嘛？搞得便宜过，我来查路里嘛，好不呢？要不两个，就说搬几地吧。没有哩，搞得查路嘛，好的。阿皮今年明年嘛，都果然很得吃他了，没出来压力的米多。不是哎，你妈的嘛，老板，冲你哪里拿这边吧？哎哎，老爷老爷，来来来，你那里人喽？哎，哎，看了看兄弟，好吧，兄弟有苗的啊，别弄别老板没路。我喊你搞那个。别搞嘛，这都没。对。对啊，你不过你是轮流加嘛啦，对吧？我轮了，对不对？冇跑吧耶？你们买片咯？哦，那你拉到哪啦？不过一起打。你是拉了，我系阿龙啊，可能收一拉了不？我这不一样，我们是个啥？马来地啊？哎呀哎呀！嘿嘿嘿，哎，但呢，对面也皮皮，我发现平个钱，故意成功你搞下啦。哦，我做老料，那老要搞跑路。我奶奶要拿油呀，咱们明老不走路行了，对吧嘛？哎，我这不应该拿没钱呢。我怕着了，我再叫你帮你，我才回来的。啊，还接住啊，我还接住啊。雪，嗯，不过嘞，你这边有没有？哦，好的，小妹，咖喱，那呢，那他们那还可以帮忙的哈。你那边啊，我帮忙的，都这边别哈，这边麻烦你几样了，老哥。啊，给对了，我打完去。OK。对了，我打完了。哎，就那我这边嘛，就等个经理，其实那可以了，就给三可以了下来，毛毛的可以了下来。不好意思，给三。OK OK。你到。OK。哦，我小红，我苗红被我的发现他来了，小红住的在那里，那边漂亮的，喏，哎啦，我留言啊，你别别从可多来了，好个吧，吴大姨。就那阿里个啥哩，对他比较多交往了，阿龙偏心他有来个。哎哎哎，爸，嗯，别阿爸没有好嘞。哦，怎么耶？那给蒙人带动啊，你的苗这边的来呢，苗红衣的可来嘞。哎呀，别给个苗嘞，爸苗嘞，就那刚刚那没地下的，还有一个乡土里的那个路的喇嘛地下路嘛。哦，哎，有好多偏心文章嘞，来交往了吗？
လိုက်ပြမှာဗောဟောရွှေဟိုငါတို့နေရာသူ့အဲ့ဒီမျိုးဟောလိုက်ပြရင်ကောင်းလားချိုးတဲ့ရလေနေရာငါတို့မင်္ဂလာပွဲပြီးမှပြန်มาပဲဟာဟိုအေးစိတ်မှသွားကြတာပါနော်ဟောဟောဟုတ်သားပဲတမိချူတဲ့ကအရှိတိုင်းသမိုင်းနဲ့ဘွဲ့ရထားတာဆိုတော့ရှေးဟောင်းသူ့ရိတနာကိုစိတ်ဝင်စားမှာဗောဒီလေမင်္ဂလာဆောင်ပြီးရင်လည်းတမိတို့တွေပြေမှန်းကြမှာဆိုတော့တရက်တလေနားပြီးမှသွားကြပါဘောကွာSorry no. Down my mare. Down my mare no. So, you was any? How about it? Did you was any? Oh, no, no. It's a man of me too there. How about it? Did you was any? Oh, you blue, down, down, down. You was any? Not me anymore.ကိုနေမျိုးတွေစနေရက်စနေမျိုးကိုနေတော့ဟိုးပေါ်ကချစ်သူတွေလေစနေကိုမလာဘူးလားဟိုတရားကိုလူမနေပြီတဲ့ကျမရန်ကုန်ကလာတာညင်သာမျိုးလာဧည့်တယ်ပါရှင်ဟိုအခုဟိုပျက်စီးသွားတဲ့တတိကြီးအတွက်ဟိုကျမဘာလို့ပြရမလဲရော်ပြရမလားပြီးဆိုလည်းပေးပါမယ်ဟာချိုးတဲ့ရလဲဒါမတော်စားဖြစ်သွားတာပဲမရော်ကြလို့ကြီးရော်လို့ရဲ့ဖိတ်ချလာတော့ကြာစနေစီကိုရော်ပြရပါမယ်စနေကိုတကယ်ပဲမမှတ်မိတော့လားဆန်နေကူနေပေါ်ရချတော့ဆန်နေပြန်မမိပါနဲ့ဆန်နေကူနေဟိုဘောင်ချစ်သူကြီးဆန်နေရဲ့ဆန်ကိုကအေးချစ်ဆန်သူကြီးလေးအေးချစ်ဆန်သူကြီးနေမျိုးသူကြီးလေးဆန်နေရဲ့ဟာအေးချစ်ဆန်စစ်သူကြီးနေမျိုးသူလေးဟာ No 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 impossible မဖြစ်နိုင်လေလာမပြောနဲ့ကိုလူရာဇဝင်လေးကပုံတို့ပတ်စာတွေပြောပြီးလာရောကြီးနေတာလားမရဘူးကိုလူမရဘူးအခုခက်က ID ခစ်ဖြစ်နေပြီ ID ခစ်ဖြစ်နေပြီကျုပ်ကကဘာပတ်လာတာနည်းနည်းရရမဟုတ်ဘူးဂျပန်ပြန်မစ္စတာဘဂေးဆန်တဲ့ဟေးရိုးရိုးလုံးဝမလုံးနဲ့နော်ဂျပန်မှာကရာတေဂျူရိုအခီရိုအဂျီနိုမိုတိုအကောက်တင်လာတာအချို့မှုလို့ဆိုအချို့မှုကိုပြောတာဖတ်ရှာဟောအဲ့အချို့မှုကလည်းအချက်ပြန်ထုတ်လာပြန်ဟုတ်ပါဟုတ်ပါကွာကျွန်တော်ဆန်နီကိုနှောက်ရှက်နေတာဟုတ်ပါဘူးโอเคပါလာတော့ရအောင်လာဆန်နီဟဲ့ဘယ်လိုလဲမပြောတော့ဟာဟာနေကြအောင်နေကြအောင်ဟဲ့ဒါဒီဆိုင်ဘာဖြစ်နေကြလဲကျွန်တော်ဆန်နီနဲ့တွေ့နေတယ်ဘာဖြစ်ရမှာလဲဟိုမှာချိုသေးကိုဆွဲလာရင်လာလုံနေတယ်လေကျွန်တော်လုံးမပြောင်းတော့ဟုတ်ပါတယ်ငါတို့ရေးလို့ရတယ်ဟုတ်ဦးလေးအနူးညွတ်တောင်းပါမှာလေကွယ်နော်ဟုတ်ရွှေကြီးလေတောင်းမှာလေကွယ်ရပါတယ်ဟိုဦးလေးမျက်နှာရှိလို့ခွန်းထုတ်လိုက်တာနော်ဒါပေမဲ့ဦးလေးတို့ကအရန်လုံနေနော်ဟုတ်ပါပြီဟုတ်ပါပြီဦးလေးရဲ့ဒူအကြောင်းကိုဦးလေးသိပါလေကွယ်အဲဒီတော့ဦးလေးကရွှေတို့အားလုံးကိုနောက်တစ်ခါထပ်ပြီးတော့ငုံရတောင်းမှာလေကွယ်ခွန်းထုတ်ပေးကြပါနော်ရပါတယ်အဲ့ငါတောင်းမယ်လို့နော်တောင်းမယ်ဟုတ်တောင်းရမယ်နော်အေးအေးဆယ်
你是外省的吧？嗯，冇偏，怎么那么粗的嘛？好吧，嗯，你是外省的吧？不好意思，路偏了偏了，是外省的，我没你话嘞。怎么没你话嘞？我底下个路马的位置呢？我怎么还养我来了？人家没有来，也得话先。哦，我哥，我这次到来的第一桌，我怎么把路变了？要变了，变出来变吧。哎，哎，我罗，没拉来的瓜，没啊嘞，没拉么的呢？屋里开啥路的兄弟啊嘞？把路么多的啊嘞？把路么的地方没？呀，哪个把别没地了呀？哪不路的嘛嘞？没把别呢？没地钱了不啦？哎，地钱，哎呀，彪你啦，哎呀，我彪你啦，你彪呢？哎，俺嘞天罗天大呗，俺是烂地呢嘞，苦没面呐，葫芦皮呢嘞，我他们外嘛嘞，想一百遍不离你的路呗。啊，没想百步五个，想百步，百步，百步。别小表呢，没想别不对呢，对不对呀？哎，没有南京，没想别不对呢，没南京，没南京，古木多的呀哩。然后呢，走路懒散，没个像我表呢，不是呢，懒散毛瓜，没有嘞。还有呢，你把我没别古木多对了，你听见了？啊，听见了，没有？没听见了不？哎，都别了，别了，啊，表，好人不？俺吃多，就怕是你俺对你的，瓜没有？哎，我没表表你的，别都没得，就怕是你。哎，好的，就怕是你，就怕是，哪个嘛对呀？我都啊，想过要了啦，我想过我，我都我跟他的，我想我要，那苦婆啊，都那么出爹的，我，他们我提拔的，我，我弄到了表呢，都啊，我也苦人婆啊，吃都有八成的，咦，有八成的，有八成的，好八的，我，是，你听下面小表呢，好个好给他们，没用了，用到用尽了，他们用，你明白，你家。家，你爹妈，你爹妈彪的，你没教了。爹妈嘞？爹妈的，爹都被你彪的，你没教了哇？都被你的呀？咦，彪的，爸彪的，说的。我爷胡一波，这都有八成的呀。苦钱我要来出的呀，有八成的呀。彪的嘞，彪的没被教了。哎，加比加比，好的。哦，好比好比，好比。咱一彪了，慢的嘞。慢的嘞嘛。有八成的呀，那都五成的咯。啊，有五成的。哦。哎呀，结束在哪位？这边，这边哩！哎呀，结束在哪位？啊，苦路哩，高么高呢高，矮么么高呢高，爸妈啊，都么家的高，哪里有先别别着？哎呀，我结束在哪位？这边哩。三黑啊，明标来点哩，俺嘛东路家那边，俺那古么西着，俺俺那个到厂里家明标。明呀嘛，得千万拿我们掏。俺那家里都标别哩哩哩瓜，俺都别家不瓜。明呀哩，还好哩。明路不好意思，俺明呀哩，啊？啊，对，好。哦，还好，不错。没有啊，看那给什么多家的有了，哎，多嘛多嘛，给你多，我没看啥的，都没多啊嘛，没多没表还多，还讲你，马头，没有，姐姐这一家，我就留油包苗来比较老面的，多你要弄多，你要弄没多的，多，这多肯定讲你。阿老先别了，阿老先别话嘞，皮皮哎，他们哎，别老先别别骗你路嘞，你路皮哎，明个上来你家路行哩，哥哥弟又没个面皮不，没个下来下了，陪妈妈下路苗皮哎，我下路对着嘞哩，都嘛嘞不来请家务，怕起路来是咯，我都路那边别马苏路嘞皮哎，水爷，啊，包路的不路皮皮慢慢路请下来嘞，哥哥弟你吹牛个，谁比他们慢啦？明个上来你家人，都路啊我送哩个，哥哥弟我别来咱嘞。姑姑的不老瞧的，不老看见说水对哩。我都蛮冷啊，看尿意吧。爸，爸，你蛮怕我变我老一点呢。哎，变老。哈，爸，少点伢一点，爸老伢嘞。我都没那地大呗，爸。啥路比啥哩哩近比多，喏，家内路每个人都嘛少嘛哩哩近哩。好。那来姑姑的嘛，到大门的么哎，西坡那坡，对吧？你家家哩来来讲我，路边啥哩讲我，少嘛哩近呢。啥都比咱那边米素，现在的虾仁多。哎，再上来点，
ตมิเนี่ยดิยะไปมาลุงวินซาพยายามเนี่ยจုံเกียอะไรไอ้ลุงวินซาสรอะตะเกยชิลาเห็นป่ะเอ้ยเปล่าอย่างเนาะอาชีพบ่ตมิเอ้ยไอ้ลุงวินซาสรไอ้กิษาโหไม่ซวยนี่กันมาตันตยาสรอาชีเลยสรซะไปซวยเลยจ้ะมั้ยอุ้มมาโดดิบุราบาตานี่เนี่ยก็กว่าตันตยาสรอาชีเลยบัวถွေๆเลยปัดเลยหรอล่ะ 30 that a man can be born again, he cannot see the kingdom of God, Jesus Christ. No, the mate jang are ma kre do ko dai ga pyo da de. No, naw de jing ma ngwe phwa lo shi yin, phaya thakin nai gan lo ma twei shi nai ma bu de. Di Quran cha ma ba pyo da de chi hon. No, God generates beings. Tat daw re ko phaya thakin ga le pat si de, tu si ko pyan la de, pyan twa de, pyan la naw so tu si song twa de thi be. Ero, da ri pyan chi lai me so lo shi yin. Tan daya so le pat chin ngwe chin, naw atit da phan ngwe chin so la shi de. Ai de ma ma lu win sa so la tu nya ne ma tu ထူးကြပြီးတော့အတိတ်ဘဝဖြစ်စဉ်တွေကိုပြန်ပြောနိုင်တယ်ပြန်သိတယ်အဲ့ဒါကိုဗုဒ္ဓဘာသာကိုခေါ်တော့စာတိတရညာအနုစာအင်္ဂလိပ်လိုပြောတော့ရီအင်ကာနေတက်ပါဆန်ကိုခေါ်တယ်အဲ့ဒါဒီလူဝင်စားရဲ့ပထမအဆင့်ပဲဘာပြောသလိုလူဝင်စားဆိုတဲ့ပြဿနာကိုတမျိုးတိုင်းပြည်မှာတော့ယုံကြည်လက်ခံထားကြသလိုတခြားတိုင်းပြည်တွေမှာရောအဲ့ဒီကိစ္စကိုသူတို့လက်ခံကြရလားယုံကြည်လက်ခံကြတာပေါ့တမီးရ
the Pokua. Eddie Lewis, I've got the number. Send in the jar, they jaja. He loved you, Jam, you got a babble and babble. Eddie Poko, yeah, a barrier, Yaman and Labido. Lewis are in a tea tree with a little. Do you have Georgia Yagaro? Do you have a dying bema? Lewis are a poor yavari. Do you, Yamakima? Ludim Yantin Sara Poko, yeah, so he. Sierra Idaba, piano Mudore. Eddie Poko, wins are here to rear. Mount Hojan to rear, you may have. A step, couldn't it die you in the Yari Hogera, Yamabima, Jordi Yave. Bido, deeper kitema sui. Dibidia, Mimon Sierra of Yaye, Abama, a barom, you look here. Doctor Tanas were a book. But to go there, he more rumor. ပြူကြီးဖြစ်ခဲ့ပါတယ်ဆိုတာအထောက်ထားနေတကွာသူပြောနိုင်ခဲ့တယ်။ဒါပြင်ကိုအထူးကြဆုံးတွေ့ရတာကတော့ဟောဒီဒေါက်တာမင်းတင်မောင်ရဲ့စာအုပ်ထဲမှာပဲနော်အတိတ်ဘဝကချစ်သူများပါဟုတ်တယ်မလားဒါပေမဲ့ဘာသေးလဲနော်တထောင်900 ชูเดะอ่ะตะบวยไหนเนาะเตี่ยวตะบวยตีพี่ตัวล่ะบ่เดี๋ยวหนูไม่กล้าอูเลยชูเดะจี้เปลี่ยนเนาะตีเนี่ยเนาะตีเนี่ยเนาะโชเดะบ่นี่ล่ะเฮ้ยยิจิตาอูล่ะจ๋าอย่าอ่ะกูโกติเอ๊ะจุ๋มเลยม้อนี่ตั่นเหยตักกะตาเนี่ยตัวม้อนี่อูล่ะชูเดะจี้เปลี่ยนตออ่ะม้อนี่เก้จะซะเวล่ะ
ก็ใช่บางทีสักชิ้นหรือเปล่าอ๋อวันนี้จะซื้อตัวอะไรให้นี่บริยอลูกจะนั่งดีมาสาวเนี่ยท่านเลยเอาล่ะไม่บอกสันนี่กูดีเพราะว่าหอมยึดดันเลยเปลี่ยนเสื้อชิ้นหรือเปล่าชิ้นนั้นเป็นสันนี่มาห้องนี้โอ้ชุดเต้ลูกเยอะไปเลยเหรอที่มันก็ใช่ฉันเยอะอะไรเท่ามาเพราะว่าห้องเดียวยึดดันเลยอ่ะบ้านนี้ไปเลยไม่มองเลย สันนี่เราเป็นแม่บีบ้างไหมพ่อเลี้ยงฉันบ้างไหมถ้าไม่สันนี่กูตัวเองเพื่อสิบาร์เลยสันนี่ที่จะน่าท้อเสียใจที่มาพูดสันนี่ฉันจะมาดูทามีน้องฉันนะจะมาพี่อ่ะที่แยกกับอุกตาสันนี่เนาะน้องน้องเชื่อเปล่าเชื่อสันนี่เรื่องนั้นสิ่งฉันน้องเป็นเรื่องมันเลย มาเรียกพ่อเขาอาจารย์เลยตีเสียจนถูกเวชีบาร์ที่มาคุยใจช่วยได้อะจะมาดีดาวลาเลยเนี่ยมีเขาพากีตาเดมิดูตัวเส้นน้องเชฟยังไม่รู้กันเลยตายอ่ะจะมาดูคุณมีว่าขนาดนี้ว่าช่วยเนี่ยเลยเลยเทียนรู้อะไรด่าโอ้เทียนรู้อะไรบ้างเนี่ยงาตั้งไงจริงอะไรมีเขาพากีตาเดมิบาร์ฮะเนี่ยเลยพี่เราโอ้ดีอะโอ้บดู สันนี่อะไรเลยโอ้ฉันต้องแต่งงานเพียงไม่หาเลยดีกว่าจะซื้อดอกน้าทองไปแบบนี้เนาะอ่ะสุดยอดเลยเชียร์สุดเลยแม่สันเพียงเนาะบ้าเราสาวเนี่ยจะมาเราเปลี่ยนยาออกมาใช่ที่เรื่องสันนี่สันนี่เอาเยี่ยมบ่หรอมาติดท่านกระดาษพิษตรงนี้อยู่ป่ะสันนี่ก็ยังนี่มีตัวนี้สุดจีบ่ สันนี่ก็ยังน่าจะตื่นเลยทำให้สันนี่เนี่ยนัดที่ตีร้านเนี่ยตู้เย็นตาลุยมาแต่มาไม่จบกูรู้เนี่ยว่าที่กูคุยกับเจ้ากูว่าจะบอกว่ามาเปลี่ยนสมัยสิ่งของเนี่ยกูเปลี่ยนสมัยไปสิสันนี่ไม่รู้สุดเลยกูมาตัดที่เจ้าใจไม่เชื่อสันนี่คุยเห็นว่าเราดูว่าเท่านั้น ไม่หนีตัวลงบ่ได้สิอ่ะคุยบ้างไหมสิไม่มาป้ากูป้าไหมอ๋อจะมาหรือจะมาลงไปใช่ไหมไม่รู้สิไม่รู้สิหรือว่าก็ไม่บอกใช่ไหมหรือเฮ้ยน้ำมีดูป้าพี่นี่ยันอะไรฮะอุ้ยฮะเฮ้ยโอ้กระชาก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 
ไปโอ้ชุดเดียวนี่ห่มเดียวกูล่ะดีกว่าวันตอนเราไม่ย้ายนี่ล่ะมันเล่าตาเราเนาะชมมาอะไรออกมาก่อนมามันรู้กว่าตู้อูเลยเดียวลงงานนักขึ้นเลยอุตส่าห์เราไปรู้ได้ยังไงดีกว่าขึ้นยังไงวะแต่ไม่ดูจ้าเรามาเป็นยังไงกำลังสั่นลูกชิ้นเลยมันดิวบ้าบ้าทุกที่เลยนะตัวประตูเลยเปล่าเลยที่ถ้าว่ากว่าตู้อูเลยอ่ะมันเด็ดเด็ด ป้ามันนี่เนี่ยติดดีเวลาอย่างเนี่ยอุ้ยเลยเลิกดีกว่าดีกว่าเลยอ่ะมีบ้านอ่ะบ้านสมมาตัวเราตู้เลยอ่ะเป็นสองชั้นได้ตัวลูกจีนลิงเนี่ยพอบ้านเนี่ยแต่ไม่รู้เนี่ยเด็ดเลยกว่าตู้มีเอาเลยกูยิ้มได้บ้านเนี่ยอืมทำไมลูกบ้านมุดเด็กกิจการเนี่ยตู้เนี่ยเราพิจารณาเลยทุกครั้งพิจารณาเลยกว่าอันนี้ไงอันนี้ไงตัวเรามาเด็กเป็นมาคู่เราอยู่มาตีกูละพี่เราด่าสัวตั้งมาทาร์ดติดรถจวงอยู่ เดี๋ยวเลยพ่อมาที่เป็นเนี่ยไอ้เจี๋ยเนาะที่จะเป็นไปเข้าดาวเราบ้างพี่ไม่ตัวเปล่าที่เนี่ยส่วนใหญ่ติดรถจวงตั้งมาจากเจ้าบ้านมาตีอยู่อ่ะฮะมันเข้าผู้เลยกว่าส่วนใหญ่ตามไม่ทันเลยรถกูรถแข่งจีดีพีซีเงยดีพีซีอ่ะพี่สิเลยมันเล่าว่าผู้เลยกว่าทำไมนี่เลยลุงจีเรียเมียงกูกองกงหมูเนี่ยน้าเลยเอาเชื่อใจเราเมียน้าท้อเลยกว่าแกนี่เลยมีความมีพี่สิมีตัวหรอกว่ากินได้ตัวหรอก ไอ้ดีดวงวันนี้กว่าป้ามามดีย่ามามดีป้าบารู้น้ำเลยเด็กสกายรีพี่โอวีโร่ทั้งตัวไอ้ดีน้องดอกอยากกวาดให้มาด้วยได้บุจิจิมาเชื่อมงาลูกเชน
အဲ့ဒါတွေ့ရတော့တာပဲဒါကတော့ဥက္ကဋ္ဌရဲ့သူပဲလွန်တယ်ဘာကြောင့်လဲဆိုတော့ဥက္ကဋ္ဌရဲ့ရက်ွက်ထဲမှာအားလုံးကိုမျှမျှတတအုပ်ချုပ်နေရတာပဲမဟုတ်လားထားလိုက်ပါတော့ကွယ်ကဲလူကြီးတို့ဘုရားကတော့ပြီးပြီမလားကြည့်ကြည့်ဆိုစေပြောတဲ့အတိုင်းဆိုရင်ဒီအတိုင်းကြည့်နေတော့မဖြစ်တော့ဘူးဆိုင်တော့အားကြည့်လို့ဖြစ်တာတိတယ်ဟာဘယ်လိုလုပ်မလဲဆရာဟာဘယ်လိုလုပ်ရမလဲဒီလိုမင်းတို့ပိုင်ဆိုင်လို့ရမှာပေါ့ဟာသူ့ကပိုင်ဆိုင်ကလုံးဝလည်းလို့ဆုံးရှုံးမခံနိုင်ဆုံးရှုံးမခံနိုင်လို့ရှိရင်ဟာပြောသလိုမင်းလုပ်မှာဒီလိုမှာရောတော့ငေါ့တင်းနေပါအကြံဉာဏ်ပေးပါဦးဒီကြရနော်တိကျပါတော့ကွာမင်းကဆရာတင်ပါလေဒါဆိုရင်မင်းနဲ့ယူပစံနေရဟိုဘဝကချစ်သူကြီးဆိုတာယုံကြည်အောင်မင်းမှရှိရတဲ့တည်ပြလိုက်အပြလိုက်လို့ရှိရင် तू ယုံကြည်မယ်ယုံကြည်ရင်မင်းနဲ့ तू နဲ့ပြန်ပေါင်းရလိမ့်မယ်အေးဟုတ်တယ်ပြီးပြောမှလည်းကွာငါမှရှိရတဲ့တည်အထောက်ထားတွေကိုယူပစံကမရအောင်ခေါ်ပြရမယ်အေးအဲ့ဒါမှ तू ယုံကြည်မှာကွာဒါဘောမင်းရလေဟုတ်တယ်မလားဟာဒါဘောအေးဟုတ်တယ်စံနေစံမင်းနဲ့ငါနဲ့ဟိုရင်ဘဝချစ်သူရေဆိုတာမင်းရောတက်တည်ပြပါအေးဒီဘောမှာလေမင်းနဲ့ငါပြန်ပြီးတော့ပေါင်းရမယ်ငါယုံကြည်Welcome again. Hey, welcome. I didn't expect you till wedding day, you know? ဒါကောပရမတော်တကယ်ကြီးပြောသလိုပဲငင်္ဂလာဆောင်နေ့မှလာမလို့ပဲ But I want to see you ကွာ You haven't seen each other for very long time. ဘာတွေ့လာကြတဲ့ခါကျတွေ့ကျင်တယ်တမတာပဲလေဒီလိုငါတို့မင်းတကယ်ကြီးနေ90တန်းနေမရှိကြတော့ဘူးလေရှားကုန်ကုန်ကုန်ကဲပါပြီလေအိမ်နေရောက်လာတော့ဆက်ပြောကြအောင်လားကဲစားရအောင်ဒီမလေးမင်္ဂလာဆောင်ပြီးတဲ့တိနေပါလားတော့မင်းနိုင်သေးဘူးခင်ဗျာဘယ်အခုရန်ကုန်ခဏတော့ပြောင်းမှရမယ်ဟိုမှာအလုပ်ရတဲ့ရန်ရည်ကြီးနေပြီအခုတော့မှဒီကအငယ်ဦးရဲ့စင်ကြီးကိုလိုက်ဖို့ပြုံတက်တက်ပဲအေးအေးအေးဟုတ်ငငယ်ကြီးရငါသားမင်းကိုလမ်းမှာယူဆိုင်ရလားတင်းတယ်လို့မှာကွာနောက်ပြီးပြောရအောင်မယ်ငါသမီးမင်းစီမှာရောက်နေပြီဆိုတာမှလေချိုသိမ်းနေကောင်းရတော့လို့မေးတာသလုံးကတင်းပြီးပါလေဘာပြောနာလဲနားရှင်ရဒီမင်္ဂလာပွဲမင်းစီငါလာတယ်နော်ဟုတ်ပြီနော်မင်္ဂလာပွဲကြောင့်မင်းငါစီလာမှာနော်ပြောစရာမလိုပြောစရာမလိုအပြောကပြောနေဆိုးလားဟဲ့မင်းနေအေးနော်ဖင်းမြင်တဲ့တိုင်းပဲငါသားတော့မင်းသမီးကိုတဲကြီးမဲကြီးပဲဟောတပည့်ရဟုတ်တော့မင်းသမီးရောငါသားကိုလက်ထပ်မှာဒါတော့ကွာသူတို့လူတွေကိစ္စလူတွေကန္တာထားလိုက်သူတို့ဘာလို့ရှိပေးစားလိုက်ရုံပဲဒါလည်းသူတို့ချင်းချင်းမကြိုက်တော့တော့ဇုံလို့ဖြစ်တာဟုတ်တာပဲဒါလည်းဟုတ်တာပဲဘာလို့ဆိုတော့ချိုတဲ့ကငါသမီးလို့ဖြစ်နေတယ်လေအဲ့တော့ငါအတင်းနဲ့မှမစီစဉ်ဘူးဓမ္မနာဘုရင်ကြီးဟာဒါနဲ့ငွေချင်းနှလုံးရောကပဲနေတယ်အင်းဖတ်ကွာသူရောတခုလုံးပိတ်သွားတာပဲပျောက်တော့မှလည်းဒါပေမဲ့စင်စင်ကြီးရေဆေးမှမှန်တော့တယ်ပြင်ဘာမှမသိဘူးလို့ဘူးအဲ့လိုပြီးပြေးလာလာတော့ဘုန်းတော်ကလည်းအခုကားမောင်းလာတော့မောရအောင်အေးပါရှိရှိတယ်ရှိတယ်ရှိတယ်ဒီမရဲစနာကိုသူသိနားလဲပါတယ်။သူတို့ကလည်းရင်းနှီးပြီးသားဆိုတော့လူငယ်တွေနှိစက်စီချင်တော့မှန်နေ။ဒါပေမဲ့ကိုချစ်ဖို့ပြောပါချိုသေး။ကို့အနေနဲ့ကလည်းမိဘတွေကိုအားကိုးပြီးချိုသေးအချို့တောင်းခံရတယ်။ချိုသေးရဲ့စနာပါမှာစီစဉ်မှာ။အဲ့ဒါဆိုရင်ကိုချစ်ဖို့ချိုသေးကိုစိတ်မဆိုးရနဲ့နော်။ချိုသေးအနေနဲ့ကိုချစ်ဖို့ဘုံမှာဘဝလက်တွေ့ဘောဖြစ်စဉ်းစားမမြအောင်ဖြစ်နေရဲ့ဟိုချိုတဲ့ကိုလေလေးရွှေကြီးလိုပဲညီမလေးတယောက်လိုသဘောထားပေးပါလို့နော်ရပါတယ်ချိုတဲ့ချိုတဲ့စိတ်မချမ်းသာမယ်လို့ကိုဘာမှမလုပ်ချိုတဲ့ကိုဘုံနားလေလာတဲ့နေတီကိုကိုစောင့်နေရမယ်ချိုတဲ့ဘူးစပြာမျိုးကြီးလေးမသိဘောချက်ပဲမငါတုံးခဲ့တဲ့အမှုစပြာစီဒီနေ့တခြားစီရဲ့တော်တော်လောက်ဝင်လာပဲ
ငါလည်းဒီပကန်းစိပြောင်းမကြိုက်ကအင်းရဘူးကြီးကလည်းပကန်းစိနဲ့တုံးဖို့မကြိုက်စက်ကလည်းမကြိုက်တော့ဘူးဘုကောဟေးဘာလုပ်နေလဲရာပကန်းစိနဲ့လေပကန်းစိနဲ့ဟဲပြစ်မပြန်လေကိုကိုရဲ့အိမ်မှာခိုင်းစက်လေးအများကြီးရှိတယ်ကိုကဘာကြီးစားပကန်းစိနဲ့လဲဟောကိုဒီလိုရွှေရဲ့ကိုကကွာဟိုဂျပန်ကိုလွမ်းလို့ဂျပန်လွမ်းပြီးပကန်းစေးနေတာဂျပန်ကိုလွမ်းလို့ဂျပန်မှာနာနဲ့ပကန်းစေးရတယ်ဘာဆိုင်လို့လဲဟောရွှေရလည်းရွှေကိုကိုပြောမှုလေဟိုကိုကိုတငယ်ကြီးနေဟိုဂျပန်မှာတော့ပါလေကိုကိုတငယ်ကြီးနေကိုကိုကိုချစ်စနိုးလေးနဲ့ဂျပန်နာမည်လေးနဲ့ဆင်တော့အောင်ဆိုပြီးတော့ပကင်းစံပကင်းစံနဲ့ခေါ်ကြတာဟောပကင်းစံဆိုတာဟောဟိုပကန်းစေးပကန်းစေးလို့ခေါ်ကြတာကတော့လေကိုကိုပြောတာကတော့တော့စဉ်းကျင်တယ်ရပြီးတော့လေကိုကလေပကန်းစေးတော့လေဘလောက်ဝါကနာပါလဲဆိုရင်လေကိုကိုစေးတဲ့ပကန်းလေးဆိုပြောင်းနေရတယ်ဟာတို့မှန်ကြည့်လိုက်ကြည့်လိုက်တာနဲ့လေကိုရုပ်ကိုပေါ်နေမှာကိုကကြိုက်တာတို့မကြည့်လိုက်နေလေအဲအဲ့လိုအတန်လေးထွက်မှာကိုကစေးတိုင်းကြတာစဉ်းကျင်တော့တာပဲကိုကိုရဲ့ပြစ်နိုင်တာမရှိဘူးလေမဖြစ်သေးတာပဲရှိတယ်။မင်းပြောတာဟုတ်တယ်။မင်းပြောတာဟုတ်တယ်။ငါဘာဆက်လို့မှမသိဘူးကော။ကောင်းမလဲငါပြောလုံးဝကိုလက်မခံဘူးကွာ။ခက်တာပဲဆိုင်ရာမင်းကငါညှို့ချပြတာတဲ့အတိုင်းမင်းသွားပြီးတော့သူ့ကိုမပြောဘူးလားမပြဘူးလား။မင်းပြောတယ်ငါအကုန်လုပ်တယ်။မင်းပြောတဲ့အတိုင်းပြောတယ်။လုံးဝကိုလက်မခံတာငါဘာဆက်လို့မှမသိဘူး။ငါစဉ်းစားလို့လည်းမရဘူး။အဲ့ထောက်ထားတယ်ရာပြလို့မဖြစ်ဘူးဆိုင်။မပြဘူးဗျာ။အဲ့တော့ဒီပြာမှာ तू ကလေမင်းကိုလက်ခံမယ်ဟိုဘဝလူဝင်သားကွာဟိုဘဝချစ်သူတွေကွာဒီဘဝမှာလူဝင်သားအဲ့တော့မင်းကိုယုံကြည်မယ်လက်ခံမယ်အဲ့လက်ခံမှာမင်းနဲ့သူလည်းပေါင်းရမှာဒီတော့ဒီအဲ့ဒါပြဖို့ပြရမှာကွာမင်းပြောတာဟုတ်တယ်မင်းပြောဟုတ်တယ်ငါဘာမှပြောလို့မရဘူးပြလို့လည်းမရဘူးလက်မခံဘူးကွာငါဘာဆက်လို့မှမရဘူးမရရအောင်ပြရမှာကွာအဲ့ဘာလို့ရမလဲငါဘာလို့ရမလဲဟာမရရအောင်ပြရမယ်ဆိုတော့ဓာတ်သုံးလေသူ့ကိုဓာတ်သုံးပြီးခေါ်ပြီးဟာမင်းလည်းဘဝဝေးတယ်မင်းကဆရာတင်လားမေဝငါဆရာတင်တယ်မေဝငါဆရာတင်လို့ပါ။ဟုတ်ကဲ့။ဟုတ်ကဲ့။ဒါသမီးငါပြောတဲ့အတိုင်းလုပ်ပြီ။ဘုရားမြတ်ကဘာမှစုတော်မရနဲ့ငါ။ကြီးစေဖို့ပဲတက်တယ်နော်အုံညွညာမေးရဟလားဟုတ်ကဲ့ဘုရားအုံညွအတိကဟဲ့ဘင်းကြပြောလိုက်တော့အုံညွပါမှရမှာလို့ဒုက္ခပဲဒါဆိုရင်ဟိုဒီနေ့ချက်ချင်းပါကိုကိုအုံညွတော့ခုလိုက်မယ်နော်ဟာညီမဟိုကိုကိုတရားရစင်းချပါဘူးရွှေပါလိုက်ကြမယ်နော်ဟိုချုပ်ကငါလိုက်ပါလိုက်အေးလိုက်သွားလိုက်သွားချုပ်ဖျားပေါ်ပဲစောင့်နေရမယ်တကယ်ကြီးဖြစ်နေလိုက်ကြလေအုံညွန်ချန်ကလည်းတွားပြီလို့ဒါနဲ့ချိုးသေးတယ်အောင်ချိုးသေးလားဟိုဖျားတော့တန်းနေကိုပြန်ထဲနော်ရောက်ပါတော့ကြီးခွေးရရစူးစားလိုက်နော်ကဲတော်လာမလားကိုပြေးကြမယ်နော်ကိုဆိုင်ရှင်ရောက်လာပြန်ပြီလားကိုဆိုင်ရှင်ရဲ့လုံးရက်တီးကတော်တော်တရားလွန်နေပြီနော်ကျမရဲ့အဆက်သိက္ခာကိုထိခိုက်နေပြီရှင်နားလည်ရလားမဟုတ်ဘူးလေဆန်နေရဲ့ဆန်နေအခုရိအတိတ်ကိုမှသတိမှမရသေးတာဆန်နေကိုတော်ပါတော့ရှင်ပြောတဲ့အကြောင်းအရာတွေကျမလက်ခံပေးလို့မရဘူးဆန်နေကကိုပြောနေဆိုဆန်နေယုံမှမယုံပဲအဲ့ဒီတော့ဆန်နီကိုကိုကယုံအောင်လို့ဆန်နီကိုတက်တည်ပြအောင်ဆန်နီကိုကိုကိုတိုင်းလာခေါ်လာဆန်နီတက်တနာပဲကျမအခုဖျားကိုလာတာရှင်းအောင်နောက်ရှက်နေမယ်ဆိုတော့ကျမပြန်လာလိုက်ဆန်နီပြန်လို့ပြအောင်ဆန်နီကိုနဲ့လက်ကိုလိုက်ခဲ့ရရှင်တော့တရားလုံးမလာနဲ့တော့ပြီးမှကျမအဆုံးမဆုံးနဲ့ရှက်ဖက်ရှက်
ကိုကတော့ဆန်လေးကိုတတ်တည်ပြဖို့ကိုနဲ့အပါခေါ်ပါလေဆန်လေးကိုစဲရှင်နော်ဆန်ကိုနဲ့လိုက်ကိုလိုက်ရဆန်လေးကိုနဲ့လိုက်ကိုလိုက်ရဟာဘာလဲဆန်လက်ခဲကိုနဲ့လိုက်ရမယ်ဆန်လေးကိုနဲ့ဆန်လေးကိုနဲ့လိုက်ခဲဖေးဒီပါတော့ကျော်တယ်ကိုလွတ်လိုက်လွတ်တော့ချစ်သူကပြပါလေတော့ချိုးတဲ့နဲ့မင်းနဲ့ဘယ်တော့မှသိဟာတည်ုံနေပဲကမြေကွာအားနဲ့သူနဲ့ဟိုးရင်ဘွားရရန်ချစ်ကြတယ်ချစ်သူပြပါလေတော့ချိုးတဲ့လက်ကိုလွတ်မလားလွတ်ပါပြီဒါတော့ဟုတ်တော့လေငါရဲ့ချစ်သူကိုလာလို့လေအခုလေငါချစ်သူကိုလာလို့ပြန်ပြီကွာဘာလဲကြုံးလေလှုပ်လာမလှုပ်လာမင်းသားဟုတ်လှုပ်ပြီလေလေမင်းမလှုပ်နဲ့ငါလှုပ်အောင်တော့ရောလာခိုင်းတာရှိသေးလဲမသိကျွန်တော်တို့ဟေးအဓိကတော့အဲ့ဒီတမိုင်းဝင်ဘုရားပြက်တဲ့ဟာနော်ဟာတမိုင်းဝင်နဲ့ပစ္စည်းပစ္စည်းရတယ်မပြောက်အောင်မင်းတို့ထိန်းရအောင်မင်းတို့စောင့်ကြည့်ကြအောင်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်စိတ်ချဟိုဒီလူပြောက်နေတယ်မကောင်းဘူးနော်ဟုတ်ကဲ့ပါနော်ဟေးဟေးဟာမကောင်းဘူးဟာတာဘာပြောချိုသေးကိုစိုင်းအတင်းခေါ်သွားပြီမကူကူလည်းရိုက်သွားတယ်ဟာချိုသေးကိုသမီးကိုဟာဘုန်းကြီးပါလေဇာဟေးဟာဒီတော့သမီးဟာသမီးကိုချိုသေးကိုဟာဘာလို့လဲဘာဆန်ဆိုင်ဘာလို့ဟဲ့ဟဲ့ဒီဟာဒီလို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 ဟာကဲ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 ငါတို့လိုက်မှာပြင်မယ်ဒီမှာကြာဆေးပါဆေးနဲ့တမိနဲ့နော်ဆေးကြလဲဆေးကြလဲဆောင်ကြီးကြလဲဟုတ်တော့တော့ဟုတ်ကဲ့ဟင်အဲ့ဒါဆိုရင်ဇာဟင်းတူတူလေးမင်းသိမင်းသိအဲမင်းသိယူလိုက်မှာဖြစ်မယ်လိုက်မှာပြင်ကဲအေးမင်းဒီမင်းဒီကိုမင်းဒီပုဂ္ဂလိုက်ပုဂ္ဂလိုက်ဘာကိစ္စလဲကျွန်တော်တို့ကျွန်တော်တို့မှာပြာကျွန်တော်ကငယ်ချင်းတမီအဲ့ဒါကိုခေါ်သွားလို့အဲ့ကျော်လိုက်တယ်ကျွန်တော်ဒီဇာဟင်းကပုဂ္ဂလိုက်ရဲ့ဒီမောင်ကိုခေါ်သွားဟုတ်တယ်အဲ့ဒီကိစ္စကိုပဲကျွန်တော်တို့စဉ်းစားကြတာဘာမှလဲအခုကျွန်တော်တို့ရှာပြီအခုရှာပြီပါဆန်ကိုကိုဒီလိုခေါ်လာရစွာဆန်ကိုတော့လက်မစိုးပါ
ရှင်ရောင်းတော်ကြီးရှောက်ပြောင်းနေတယ်စပေါ့ကိုချင်းပြပေါ့ပဲကျုပ်တကယ်ချင်းခင်ဗျားကိုခေါ်လာတာအန်ဒီရဲ့ဘေးဘုံမဟုတ်ပါဘူးဟိုအဲ့ဒီကကျုပ်လက်တောင်းဝင်ယူပါတယ်ကျုပ်တကယ်ချင်းပြောလာတယ်ဆိတ်လုံးနားထောင်ပြလိုက်ပါဗျာဆန်ဆန်ကိုကိုမပြောဘူးဟောရှိရအုပ်နေကွာအခြေကားတွေကြီးလိုက်ပါဦးဆန် ဒီပုံလေးကိုကြည့်လိုက်လို့ရှိရင်ခုချက်ချင်းလှုပ်ထားတာမဟုတ်ဘူးဆိုတော့ဆန်နေသိမှာဒီပုံလေးနဲ့ဒီပုပ်ကူလေးဘယ်လိုဖြစ်လာဆိုတဲ့အကြောင်းဆန်နေကိုပြောပြချောင်းရောရန်ချစ်စရာဒီရင်သမီးတို့ပြပါဆန် စစ်သူကြီးနေမျိုးသူရင်ကိုချစ်စရာကောင်းချစ်မေတ္တာဆန္ဒဆာမပါဆိုင်သူနကူဒီတသက်တွေဖြစ်ရွှန်စံကီးစိနေထမလာလန်တဲ့ဆိုကျွယ်လို့လန်တဲ့ဆိုလျောစံကီး ကြပြီပဲဒီ
လိုပါကွယ်ခမဲတော်ဆင့်ကော်လဲရတာကတော့ခမဲတော်သဘောမျှထားတဲ့အတိုင်းသမီးတော်နဲ့သားတော်တို့ရဲ့မင်္ဂလာပွဲကိုခန္ဓာနာနာဆင်နွှဲဖို့ဘယ်ရက်လောက်ကိုစီစဉ်ရင်ကောင်းမလဲဆိုပြီးတိုင်မြင်ရင်လိုပါကွယ်မလားဗျာဖာခမဲတော်ဖေဟာသားတော်နဲ့နှမတော်သဘောမျှပြီးသားဖြစ်တဲ့အတွက်ကြောင့်လက်ဆက်ဖို့ကိစ္စကိုအစောတလီမစီစဉ်သင့်ကြောင်းပါဗျာ။ဖခင်မေတော်ဖေဟာတားတော်တို့ရဲ့အရေးကြီးတဲ့အတိုင်းအတာကိစ္စများကိုသာမိန့်တော်မူပါဗျာ။မှန်လားပါဗျာ။တမီးတော်နဲ့မောင်တော်ကလည်းတဦးပေါ်တဦးရုံမတန်နေရဖြစ်เสียကြောင်းမရှိတဲ့အတွက်တမီးတော်ရဲ့ဆန္ဒကလည်းမောင်တော်ရဲ့ဆန္ဒပါပဲဗျာ။ကြားကြရင်မဟုတ်လား။ဘလောက်လိမ်မာလိုက်တဲ့သမီးတော်တို့သားတော်တို့လဲဆိုတာမိကြီးတို့သိကြရောပေါ့နော်ကဲကဲကဲအလျင်းစင်တို့ငါကိုရောရှင်မြတ်အမိန်တော်မြတ်ချမှတ်เสียရှိတယ်အားလုံးနားစင်ကြစီဗျာအားလုံးသိကြတဲ့အတိုင်းငါကိုရောရှင်မြတ်ဟာသားတော်မမွေးဖွားပဲနဲ့သမီးတော်လေးတစ်ပါးသာမွေးဖွားလို့တိုင်းပြည်အတွက်အလွန်အားကိုးရတဲ့နေမျိုးသူရဲ့စစ်သူကြီးကိုသားတော်ရမှာထားပြီးတော့သမီးတော်နဲ့လက်ဆက်ပေးဖို့စီစဉ်ထားတယ်နော်ထာပြင်းငါကိုရောရှင်မြတ်ကတက်တော်ရွေတော်ကြီးမြင့်လာပြီးတော့ဆံပြူသွားချုပ်ရွေလည်းရောက်နေပြီအဲ့တော့တိုင်းပြည်အတွက်အမြဲတမ်းသူရဲကောင်းခြင်းစီခြင်းထိုးပြီးတိုင်းပြည်ရန်ကိုကာကွယ်ပေးနေတဲ့ဟောဒီသမက်တော်လောင်းနေမျိုးသူရဲ့စစ်သူကြီးကိုအခုဒီနေ့ဒီချိန်ကစပြီးတော့အိမ်ရှိဆံဖြစ်နေအနှင်းလိုက်ပြီဗျာမင်းတော်မြတ်တိုင်းပါဗျာမင်းကြီးမြတ်ဗျာမြေစပါပနိုင်ငံတို့ရဲ့ရေမြေတနည်းပြည့်ရှင်မင်းဖြစ်တဲ့နတ်ထီသီလဆိုတဲ့ငါးပြင်းဟာမြည်သူကိုမြတ်မြည်သည့်အကြောင်းကြောင့်ဝထီမထင်ဘူးဆိုတာမင်းကြီးမြတ်သိကြတယ်မဟုတ်လားအတိသိကြပါဗျာတိုင်းပြည်နိုင်ငံကာကွယ်ရေးနဲ့ပတ်သက်လို့ရောငါညွှန်ကြားထားတဲ့အတိုင်းတိတိကျကျဆောင်ရွက်ကြရလားအရှင်မင်းမြတ်ရဲ့ဖုံးတော်ကြောင့်တိုင်းပြည်အတွင်းအေးချမ်းသာယာလေးအစီချောင်းပါဗျာမှန်လားပါအမိန်တော်အတိုင်းတသွေးမသိမ့်ဆောင်ရွက်ထားတာမဟုတ်လုံခြုံရေးအတွက်ပူပင်စရာမရှိကြောင်းပါဗျာကျူးကျော်ရင်းနဲ့ကျူးကျော်ကြဆန်းပါစေလေငါအစွန်းကိုမတိလို့ရတော့မရဏလန်းကိုညံ့ရပါဟဲ့ဘယ်တိုင်းပဲပြီမှလည်းမကျူးကျော်ရဲပါဗျာမလားပါအရှင်မင်းမြတ်ရဲ့လျှို့ဝှက်ထားတဲ့ပညာရအစွမ်းတွေကိုအတိုင်းတိုင်းအပြီပြီကသိအောင်ထုတ်ဖော်ပြသင့်နေပါပြီဗျာဒီပညာရများကိုထုတ်ဖော်ပြလိုက်မယ်ဆိုရင်အရှင်မင်းမြတ်ဟာတရားတဘာသောမင်းမြတ်ရဲ့ထီဆောင်မင်းဖြစ်မှာအေကံအမှန်ပါပဲဗျာနည်းနည်းလေးတော့ဆုံးကြအောင်နီအချိန်တန်တော့တိကျဒါနဲ့တားတော့သိပြီပါလားခါစားလဲရှိကြအောင်ဗျာဘာများတင်လျှောက်เสียရှိလို့နှကန်းတပြင်းပြင်းလုပ်နေတာလို့မှန်လားဖခမဲတော့ခွင့်ပြုမယ်ဆိုရင်တားတော့မှာတင်များเสียအကြောင်းတကူနဲ့တောင်းဆိုเสียလေးရှိလို့ပါဗျာတားတော့ရဲ့ခမီးတော်မှာဒီတားတော့တပါးနဲ့ရှိတာလိုအပ်တာများတင်လျှောက်နေရသေးတာကွယ်ချိုးသမ်းမအောင်တစ္ထနာကရပြာဓမ္မတင်နာမင်းရဲ့သမီးတော်ဟာလှသွေးကြွေတယ်ဆိုတဲ့တဲ့ရင်ဟာအင်မတန်မှမွေးပြတ်နေပါတယ်ဗျာနမီလေးကယူဝဆန်နေပါတယ်ဗျာအဲ့ဒါဘာဖြစ်တယ်ကွယ်အဲ့ဒီမင်းသမီးလေးကိုသေတာပူရနန္ဒသပင်ပွဲတော့တခါဆုံဘူးပါတယ်ဗျာဟုတ်ပေသားပဲအဲ့ဒီကာလတုန်းကခမီးတော်မအားလို့တားတော်ကိုကိုစားလွတ်လိုက်ရတာလေအဲ့ဒီချိန်တွေကစပြီသူ့လေးကိုစိတ်ဝင်စားမိလို့တားတော်နဲ့လက်ဆက်ပေးရဓမ္မသင်္ဍာမင်းထံမှာတွားရောက်တောင်းရန်ပြတော်မူပါဗျာတားတော်ကကျင်ရလူချင်းနေပြီကိုမလာပါဗျာတောင်းကြီးယူတယ်ဆိုတာအမတန်မှအောက်ကျလာပါတယ်ဗျာကိုရောရဲ့ဖုံးအစွမ်းနဲ့ရယူတင်ကြောင်းပါဗျာဒါလည်းဟုတ်ပေတာပဲငါရဲ့အစွမ်းတတိတွေကိုပြဖို့အချိန်ခါလဲရောက်လာပြီဘာငါရဲ့သမီးတို့ဒီရဲ့သားနဲ့လက်ဆက်ပေးရမယ်ဟုတ်လားဒီမှာတက်တော့ဒီမှာကြီးကိုလိုနာကြောင်ရမှာတော့ပြန်ပြီးတော့ဦးတင်ဆောင်ွယ်မှန်လားပါအရှင်မင်းမြတ်
နားကြမလွဲပါဘူးဗျာ။လျှောက်ထားသည့်အတိုင်းအမှားတိုင်းဖြစ်ပါလေဗျာ။ဟဲ့တန်တမန်။မောင်မင်းတို့ရဲ့တိုင်းပြည်နာမည်ရဲ့ဘရင်ရဲ့ဘွဲ့မျိုးငေါ့သရုပ်နေစမ်း။မှန်လားဗျာ။တင်းစပါပါတိုင်းပြည်ရဲ့ဧကရစ်နတ်တိတိလဘရင်လို့ခေါ်ပါလား။တားတော့တိတ်တိဘာလမင်းသားလေးရဲ့ဆန္ဒအရာအတင်မင်းကြီးရဲ့တမီးလေးယူပစံနီမင်းသမီးလေးကိုချိုးမတော်အဖြစ်တောင်းခံခြင်းဖြစ်ပါတယ်ဒါကိုလက်မခံဘူးဆိုလို့ရှင်အတင်မင်းကြီးရဲ့တိုင်းပြည်ကိုမှုံမှုံညံ့ညံ့ခြေပြစ်မိဖြစ်ကြောင်းမှာတော့ဆက်မတင်နဲ့နားခါတယ်နားခါတယ်ဆက်မတင်နဲ့မှန်လားပါဗျာဒါစော်ကောင်းမှုတက်တက်ဖြစ်ပြီးနိုင်ထက်စင်းငင်းပြူလာပါဗျာတမီးတော်အနေနဲ့လဲကိုမချစ်မနစ်တတ်တဲ့သူငယ်လက်မဆက်လို့ပါဘူးဗျာခမဲတော်ကိုယ်တိုင်မောင်တော်သူရင်းနဲ့လက်ထပ်ဖို့စီစဉ်ထားတာတိုင်းပြည်ပြည်သည်ပဲမဟုတ်လားဗျာမှန်လားပါဗျာဒီအတွက်တော့စိုးရင်တော့ကြောင်းကြတော့မှာနဲ့ဗျာဒါတော်တို့တိုင်းပြည်ကိုရန်ပြုတ်လာတဲ့ရန်သူမှန်သမျှဘူးဒါတော်တို့တိုင်းပြည်ရဲ့တုံ့ပြန်တဲ့ထုံးစံအတိုင်းဒါတော်နဲ့သူတို့ဘက်ကလူစွမ်းကောင်းတဲ့လက်ညှိုးချင်းရှင်ပြိုင်မယ်လို့ပြန်ပြီးအကြောင်းပြန်လိုက်ပါဗျာဟောကြားသိထားတဲ့အတိုင်းပဲအိမ်ရှိစံနေမျိုးသူတွေမင်းသားသူ့ရဲ့လက်ယုံကြီးကိုအမတန်မှအာကိုပြီးမာနထောင်နေတာပဲကိုကဲပါလေတင်းတို့မဆုံးပြတ်ခင်ကျုပ်တို့ရဲ့သူရဲ့ကောင်းကြီးကိုလက်ကြည့်လိုက်စမ်းပါဦးမှန်လားပါဗျာပိစပါပါတိုက်ပြီဆိုတဲ့တိုင်းမကောင်းမှုငါးပါးကျူးလွန်တဲ့တိုင်းပြည်ဖြစ်ပါလေခင်ဗျာထို့ပြီးတော့ဗျလက်ထီသီလဘင်ဟာလဲနာမည်နဲ့လိုက်အောင်ကောက်ကြည့်စဉ်းလဲတဲ့အတွက်အစစစဉ်းစားပြီးမှဆုံးတတ်တော်မူပါခင်ဗျာအော်ဘိုးရဲ့မောင်တော်သူရင်ကလဲလက်ယုံကြီးအရာမှာပြိုင်ဆန်ရှားတဲ့သူတယောက်ပါစိုးရိမ်စရာမလိုဘူးလို့ထင်ပါတယ်ဟုတ်ပါတယ်တတ်တော်ရှင်ဘိုးကိုယ့်ရဲ့ဆံကိုယ့်ရဲ့ယုံကြည်ရဘိုးဘာမှစိုးရိမ်စရာမရှိပါဘူးဘိုးပါတော်တို့တမီးတော်တို့သရုပ်တင်တာကမှန်ကန်နေနဲ့တက်တော်ရှိဘိုးဘူးကြီးတင်တဲ့စကားကလည်းသိမြတ်တယ်သားတော်တမီးတော်တို့ရဲ့နတ်တိသီလဘယင်ဆိုတဲ့အတိုင်းဘာဒီအညာနဲ့ညာနီထုတ်ပြီးတော့ကောက်ကျစ်ဆင်းလဲနေမှမသိတော့ဟာဒီတမန်ကြီးပြောတဲ့အတိုင်းဒင်းတို့ရဲ့သူရဲ့ဘုံကိုလိုက်ကြည့်ပြီးမှဆုံးဖြတ်တာကောင်းမယ်တင်တယ်ဟဲ့တန်တမန်မောင်မင်းတို့သူရဲ့ကောင်းဆိုတာဘယ်မှလဲလာသွားကြမယ်ဟုတ်ကူမှာစောင့်ကြုံနေတာကတော့ကျုပ်တို့ရဲ့ထီးတရားပနာကျုပ်ရတဲ့နတ်ထီတီလမင်းကြီးပါပဲဗျာကျန်းကန်တာလူမဘာဇအသင်ဓမ္မဒေနာကျုပ်ကပိစာပါပဣဂရိဘယင်နတ်တိဒီလာဖြစ်ပါလေ။ဟောတာကတော့အသင်းရဲ့သမီးတော်နဲ့ထိန်းများလက်ထက်မဲ့ကျွန်ုပ်ရဲ့တူပြီးသောသားတော်သိတိပါလာဖြစ်ပါလေ။ဘာ?တင့်တင့်စည်းစည်းအသင်းသားတော်ဘသူကလက်ထက်မဲ့လို့ပြောနေလို့လဲ။ရိုင်းဆိုင်လိုက်လားနတ်တိဒီလာ။အသင်းဟာမင်းတို့ရဲ့လှုပ်ဆောင်စည်းရမှာမထိမ့်သိမ့်မဲ့နဲ့ထင်အောင်ပြောနေပါလား။ခမေတော်ဗျာ။သားတော်အခုချက်ချင်းတိုက်ခွင့်ပြုပါဗျာ။တိတ်ခန့်အေးစံတိခံရှိစံဒီမှာပြစ်စပပတိရှိအသိရဲ့ရာဇဝံကိုကျွန်ုပ်ပဲ့တယ်အဲ့ဒါမှအသင်မကျေနပ်လက်မခံနိုင်ဘူးဆိုရင်သူရဲ့ကောင်းချင်းရှင်ပြိုင်ဖို့ကြုပ်အဆူပြုတ်တယ်ကျုပ်တို့ဘက်ကသူရဲ့ကောင်းကဟောရီကကျုပ်ရဲ့သမက်တော်အေရှိစံနေမျိုးသူရင်မင်းသားပဲဘယ်နဲ့ကြောင့်မူသားစကားတွေဆိုးနေရတာလဲသူကနဲ့တမီးတော်နဲ့လက်ထပ်ပြီးသားဖြစ်နေဒီမှာထိမ်းများခြင်းမပြုတ်ရသေးဘူးဆိုမဲ့တိုင်းသူပြည်သားအားလုံးသိပြီးပြီအတိုင်းတန်းအပြည်ပြည်ကိုလည်းအတိမတ်ပြုကြောင်းတဝန်လာပို့ပေးပြီရှင်ဒီမှာနှစ်ထီပြီလားဘာမှရှေ့ရှေ့ဝေးပြောမနေနဲ့သင်တို့ရဲ့တမန်ကသင်တို့ရဲ့သူရဲကောင်းကိုလိုက်ကြည့်ပါဆိုလို့ကြောက်တို့လာခဲ့တာအခုမှမလဲ
ဟုတ်တာကတော့ကျုပ်ရဲ့တရားကောင်းမယ်သူ့ရဲ့အစွမ်းတတ္တိကိုစမ်းညင်နေဆိုရင်အတင်နဲ့တူတကွပါလာတဲ့ရဲမဲတချို့ထွက်လိုက်သူ့ရဲ့အကြောင်းသိရတာဘယ်နဲ့လဲကျုပ်ရဲ့တရေကောင်းရဲ့အစွမ်းတတ္တိကိုတော့အခုတော့ဆိုဒီလောက်ကြအောင်ပဲဗျာအဲ့ဒါမှတိုက်ချင်တဲ့ပါဆိုရင်တိုက်လို့ရတယ်အဲ့ဒါတိုက်မယ်မတိုက်ဘူးဆိုတော့မတင်တော့သုံးရက်တည်းတည်းချိန်ပေးမယ်ကျွန်ုပ်ကတင်တော့ရဲ့နမ်းမျိုးရအပြင်ဘက်မှာစခန်းချပြီးစောင့်နေမယ်အကြောင်းပြခင်ဗျာကျွန်တော်ကဘာမှစိုးရိမ်စရာမလိုပါဘူးခင်ဗျာ။ဒီနေ့ဘက်ကလာတိုက်တဲ့သူရဲကောင်းတတော်နိုင်အောင်တိုက်ပါမယ်ခင်ဗျာ။ဖြစ်ပါမလားမောင်တော်ရဲ့။ဒီပုံစံတိုင်းဆိုရင်အဲ့ဒီသူရဲကောင်းကလူသားမဖြစ်နိုင်ဘူးမောင်တော်ရဲ့။ဟုတ်သေးဘူးသား။ဒီကိစ္စအရင်တလို့ဆုံးဖြတ်လို့မဖြစ်သေးဘူး။ခမဲတို့တေးသေးချာချာစဉ်းစားဆင်ခြင်ပြီးဆုံးဖြတ်ရမှာဖြစ်လိမ့်မယ်။မြော်လေးနဲ့ဖြစ်ရပါလားကိုယ်ကိုတိုက်ကြီးကိုလူမျိုးကိုထာနီမှာကိုရဲ့ဇယိုက်ကိုရဲ့ရင်ကျေးမှုနဲ့အေးအေးဆေးဆေးနေနေတာကိုနေချက်ချင်းတဲ့လူတွေကပေါ်လာသေးတယ်လားနှောက်ချက်ကြသေးတယ်မှန်လားပါဖခင်မဲတော်ဖေဟာအခုအရေးကိစ္စမှာဖခင်မဲတော်ဘလို့မျက်စိနဲ့ဆောင်ရပါမလဲဖေဟာဒီပုံစံတိုင်းဆိုရင်သမီးတို့ရောဒုက္ခတွေ့တော့မှာပါပဲဗျာ။မှန်ပါဗျာ။ဒီကိစ္စကိုတိတိကျကျစဉ်းစားဆုံးဖြတ်ဖို့လိုပါလိမ့်မယ်ဗျာ။ဒီကိစ္စမှာဖခင်မဲတော်ဖခင်အမိန့်တာအဓိကပါဗျာ။ဖခင်မဲတော်ဖခင်အမိန့်ကိုနာခံဖို့တားတို့အစဉ်သင့်မှာပဲဗျာ။မှန်ပါဗျာ။တက်တော်ရှိအမတ်တူအနေနဲ့ရှောက်ထားတင်ပြရင်ဖြင့်ဒါရေးသမီးရေးတဲ့တိုင်းဒီအရေးကပိုပြီးအရေးကြီးတယ်လို့ထင်မြင်မိရောက်ပါခင်ဗျာ။ဒီလေမရှိတော့လဲဖတ်တော့ကဲစရာဒီလိုပုံစံမျိုးတွေပေါ့။ဘယင်းဆိုတာကလည်းကိုမိသားစုအရေးတက်တိုင်းဒီအရေးကိုပိုပြီးဥစားပေးရမယ်စရာအားလုံးနားလည်ပြီးခုနပေးကြပါကွယ်သူသဖြင့်သမီးတော်တိုင်းပြည်မပျက်စီးဖို့အရေးအတွက်သမီးတော်တတိဘုရင်သားနဲ့ခမဲတော်လက်ဆက်ပေးရတော့မေခမဲတော်အတိကတောင်းပန်နေတာတော့ခမဲတော်ကိုယ်ရင်ကြည်လူပြီးတော့သမီးတော်နဲ့လက်ဆက်ဖို့ကတိပေးထားတဲ့ပြည်အေးရှိစံဖြစ်ပါခမီးတော်အနှင်းထားတဲ့သမက်တော်လုံးနေမျိုးစုရင်ကိုပါကမေရောခွင့်တော့ပါကွယ်ဖာကမေရောရဲ့အမိမတော်တော့နာခံပါမယ်ဗျာလူလူကြမ်းလဲမော်နော်ဒီပုံစံတိုင်းဆိုရင်ဆန္ဒမော်မော်နဲ့ခွေရမှာစနီလေအစ်မလက်တဲ့ငယ်ပေါင်းတရားမစနီအချုပ်ဆုံးမဲစနီတို့တော့လောလောလောလေးပဲခွဲချင်ပါမယ်စနီရဲ့ဒါပေမဲ့ဒီအရေးက
မလို့ချေတဲ့တိုင်းပြည်ဖြစ်နေတာအဲ့ဒါကြောင့်ဖခင်မတော်ဖျားလဲအကြံခက်နေတာဖြစ်မှာပါနမောရေမင်းသမီးတော်ဖျားမလွေပါလားမောင်တော်ရေကိုရဲ့စိတ်ဆန္ဒရောလွတ်လပ်မှုရောအားလုံးဆုံးရှုံးရတယ်အခုချိန်ပါလေနမောသမမင်းလေးတယောက်သာဖြစ်နိုင်ချင်တယ်မနာပါကိုတော်လေးဖျားကျွန်တော်မျိုးတို့တခုတော့တတဟုတ်တင်ပြရစီဖျားဘာများလဲကွဟိုဒီလိုပါဘာသူသေးသေးငတိမာပြီးရောဆိုတာလေကိုဖိုလေးလက်ကြားမှုမှာပေါ့ဟိုပြီးတော့ကိုတော်လေးနဲ့ထိထားလေးရတယောက်နဲ့တယောက်မခွဲနိုင်မခွာရဲအောင်ချစ်နေကြတော့လူရတာဖွက်ပြေးလိုက်ကြပါလားဗျာမှန်ပါတယ်ဗျာမှန်ပါတယ်ဟုတ်တယ်မောင်နော်မမတော်ကိုတော်ဘာသူမပုံမချစ်နိုင်ဘူးမမတော်ထပ်ပြေးအောင်နော်မောင်နော်အဲ့လိုစောနေစောဖြုတ်လို့မရအောင်လို့မောင်နော်လွတ်သွားတယ်ထားတကယ်လို့များနတ်တိသီလဘယင်ကမောင်နူတို့တိုင်းပြည်ကိုခြေဖြင့်ဘယ်လိုလုပ်မလဲနေမှာတော့အော်ကိုတော်လေးရဲ့ဒီအရေးမှာတွေးဖို့မနေနဲ့ကိုတော်လေးတို့မရှိဒီကိစ္စပြီးသွားမှာအဓိကကိုတော်လေးတို့ဒီကလွတ်ရပြေးဖို့ပဲဗျာဟုတ်တယ်မောင်နောကပားမီးလောင်တားကောင်ချနေရမှာပဲဆန်နီဟာလေမောင်နောနဲ့မခွဲနိုင်ဘူးမောင်နောကဆန်နီကိုခွဲနိုင်လို့လားရဲ့မောင်နောလည်းပြီးခွဲချင်အောင်ဆန်နီကိုလိုမခွဲနိုင်ဘူးဆိုတော့ဆန်နီကိုလွတ်ရပြေးအောင်မောင်နောနော်မောင်တို့စောင့်ရမှာပေါ့။ဟာ။သူတို့ကဖက်ပြေးကြမလို့လေဟာလား။အေးလေ။ခေါနာ။တရား။မောင်မင်းကိုတချို့ဖြစ်ထားထားရတာ။ထိုက်တယ်မဖြစ်ဘူးကွာ။စုတော်လက်တော်များလဲချမအောင်ပဲ။နော်။မလာပါဖောက်မယ်လို့ဒီလိုထွက်မပြေးနိုင်အောင်တားတော့ကိုယ်တိုင်တားပြရတယ်ဗျာတားတော့ပါတော့ယူဘစနေလေးလိုလုံးဝလက်လို့ဆုံးရှုံးမခံနိုင်တော့ဘူးခင်ဗျအေးလေချစ်သူလူလူဦးနုကျွဲခတ်ဆိုတလောက်တော့ရှိပြီမဟုတ်ဘာပဲဖြစ်ဖြစ်တားတော့ဆန္ဒအတိုင်းဆောင်ရွက်ပါတားတော့ရင်နောက်မှာပကမီတော့ရှိနေမယ်ပြေးနေလိုက်တာရှင်လေးတွေယုံလေးတွေကြာနေတာဘာမှပုံတွေပြောမနေတိတ်တိပါလားတင့်မှာအစွမ်းရှိရဆိုရင်ကျုပ်ကိုရောက်အောင်တားကြည့်လေအေးလေတင့်ရဆောင်းမသိရသေးတော့လေတားကြည့်တာဟဲ့
ဒီမှာလည်းစားချေတဲ့မှာလည်းဖေဟာလက်စားချေတဲ့မှာလက်တီတီလာဟာဟာဘယ်တကောင်းလားစီမမတမောင်းတင်ခံခဲ့တာဒီချေဒီခါ भाई တကူကြီးတော့တန်းတယ်ဆုံးရှုံးရရရှိတယ်ဘယ်မှာကြောက်တိကြတယ် ငါလက်ကပြည့်လို့လွတ်တည်ရလားဟင်ဒီချိန်မှာဒင်းတို့တိုင်းကြီးငါကြီးဝါကိုရောက်နေပြီဒင်းရဲ့ခမီးတော်လည်းချုပ်ကောင်းထဲမှာရောက်သွားပြီဒင်းကြောင့်ငါသားရေးရေးဆက်ဆက်အတက်ခံတယ်သိရတယ်ငါသားတည်သလိုဒင်းကိုလည်းသိစေရမယ်ဒါမဲ့ရွေးလေကူမသိရဘူးတဖြည်းဖြည်းတစ်စိမ့်စိမ့်မြင့်မြင့်တက် ကျွန်တော်ရဲ့တက်ကိုအခုလိုကဲတင်ခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျေးဇူးတင်ခြင်းမပေါ်မင်းလာရင်ဒုက္ခရောက်ပြီးကိုကြီးရမတူးလား။တို့တို့သူတော်စင်ဒီမှာရှိပြီးသားပါ။တန်လေးကျွန်တော်ရဲ့ချစ်သူယူပါဆန်လေးကိုရှင်ဒီတွေ့မိပါလေလားဖေဟာ။အတင်မင်းသားရဲ့ချစ်သူရန်နေရဆက်ယူအောင်လို့လှုပ်ချလိုက်လို့ရမထင်းနေလား။ ရန်ရဆက်ယူကခေါ်ဆောင်သွားပြီ။ညာစိတ်ကိုလျှော့ပါတကားလေး။အခုဆိုရင်တကားလေးကတန်ရရထားတာ။တန်ရသက်သာမှာမင်းသားလေးစာနဲ့ရှိတယ်လို့ပါ။မလာပါရှင်တို့ဗျာ။ကျွန်တော်ချစ်သူယူပါဆန်ဗျာ။ရန်သူလက်ထဲမှာအချိန်မီသေးသွားနိုင်ပါဗျာ။ကျွန်တော်ကဒီရန်ရဆက်ယူကိုဖြုတ်ခွင်းပြီးကျွန်တော်ချစ်သူယူပါဆန်ကိုအမြဲဆုံးကဲတင်နိုင်မှဖြစ်မှာပါဗျာ။ ရန်ရရဲ့ကိုဖြုတ်ခွင့်ကိုတာမန်လူတယောက်အနေနဲ့မလွယ်စားဘူး။မင်းသားလေးအနေနဲ့နှလုံးရည်လည်ရုံရည်ပြည့်စုံနေတယ်။ဒီစကုံးမပညာကြီးတရားကိုလို့ရှိရင်ဖြုတ်ခွင့်ကိုမလွယ်ဘူးမင်းသားလေး။ဒါနဲ့ရှင်တဲ့ကဒီစကုံးမပညာကြီးအကျွမ်းတော်အမြန်ရှိခဲ့ဘူးပါလားဗျာ။ပြီးတော့ဒီစကုံးမပညာတွေကဘယ်ကြောင့်လဲမြန်ပေါ်ပေါက်ခဲ့ပါတယ်လေဗျာ။ဒီပညာ
ဟောမရှင်တို့များတဲ့တွေကိုရှိခဲ့တာကိုအဲ့ဒါကိုမြတ်စွာဘုရားရှင်ကဓမ္မပရဇတ်တော်ကိုဟောထားခဲ့တယ်ကိုဒါနဲ့ရှင်သေဖေဟာဒီเจ้าကိုဘယ်လိုများသိနေပါလဲဆိုကလက်တိသီလရဲ့ရုပ်စုဖြစ်ခဲ့သူရဲ့ကောက်ကြီးရုပ်မှမှုကိုသိလို့သူနဲ့လမ်းကွေပြီးအခုလိုစသိဖွင့်နေတာဒီဆက်ရကိုဖန်ပြီးခဲ့တာသူနဲ့ချုပ်နေနှစ်ယောက်ခဲ့တယ်အထဆိုရင်ရှိသေးကဒီဆက်ရကိုဖြတ်စီမယ်နေနဲ့သိမှာပေါ့ဗျာသိတည်တာပေါ့ကွယ ပြောနေပြီးသားပါဒါမဲ့ခါတော့နည်းနည်းနှောင်းသွားပြီတဲ့ကြည်စမ်းပါမောင်မင်းသူတို့အသက်ကိုကဲရင်တပဆိုရင်တော့မောင်မင်းနဲ့ကျုပ်ရဲ့တရေကောင်းနဲ့မပီးပြတ်သေးတဲ့တိုက်ပွဲကိုတိုက်ကြအဲ့ဒါသူအဆုံးပြတ်ပြတ်အဖြစ်ဒီလာရဲ့လက်မှတ်ထိချုပ်လက်ပတ်ကိုဆက်ဆံရဲ့အိုက်စင်အိုက်စင်အိုက်စင ချောင်းတော့ရေ
ကိုရုံးရဲ့အဖိုးအရှင်ဘုရားတွေ့ကြုံရတယ်ဇလန်လေးပဲဆန်တယ်ကိုရုံးရဲ့အဲ့လိုတိတ်ခွဲခွဲရတယ်တဘောမပြတ်ဆုံးပါစေလို့စတောင်းနေကြတော့ကိုရုံးကပြန်ဆုံးရပြီဆန်တယ်ကိုအဲ့ဒါရုံကြည့်တယ်ဆန်တယ်ကိုခုပြောခဲ့တဲ့အကြောင်းလက်ခံနေပါပြီဆန်ရှင်ပြောတော့ ကျမလက်ခံနေပဲထားပါတော့ထမင်းကျမဘာလို့ပြန်ရမှာလဲပြောပါစမ်းကိုရုံးလေးကဟိုးဘောတော့ဆူတောင်းကြလို့အခုပြန်တွေ့ပြီလေဆန်ဆန်လေးနဲ့ခုနေချစ်သူဘောပြောင်းဘောဖက်နေအောင်ဆန်တော်တော့မဖြစ်နိုင်ဘူးကျွန်တော်ရှင်နဲ့ကျမနဲ့အတိအလဲမဟုတ်ဘူးတိအောင်ကြောင်းကြောင်းနားလဲရလဲမဟုတ်ဘူးဘာတောင်းစီမှလည်းရှိရမှာမဖြစ်နိုင်ဘူးကျမရှင်ဘာလို့ဖြစ်နိုင်မလဲဆန်ကိုရုံးလေးကဟိုးဘောတော့ ကျမစိုးရကြောင်ဝေးခဲ့ရပါမယ်ဒီအခွင့်အရေးကိုကိုရုံးရဲ့လက်လွတ်ခံလို့ရှိပါစမ်းရှင်အကြောင်းလေးကတကယ်ကိုခင်ဗျားတတ်ဖို့ကောင်းပါတယ်ဒါပေမဲ့ကိုစိုင်းရေတကယ်တော့ကျွန်တော်ရဲ့ဒူစံအင်းကအင်မတန်မှသနာစရာကောင်းတဲ့စိတ်တစားဝေဒနာဒယ်လေးပါဗျာဟိုနာကိမုန်တိုင်းပြီးကလေးက ဖျားကျူဖျားကြားရတဲ့ရလာတယ်ဟောဒီပရပိုက်ကိုအမြဲတမ်းကြည်ကြည်ပြီးသူ့ရဲ့နှုတ်ဖျားနဲ့ယူပစံနေယူပစံနေနဲ့အမြဲတမ်းခေါ်နေတာဗျာဝေဒနာတွေအများကြီးပြင်းထန်လာတာပဲဟာအဲ့ဒါလေးကြုံနားမလဲဦးဗျာယူပစံနေတွေဘာညာကြီးတုံမသိဘူးအေးကြုံသိတာကကြုံတို့ရဲ့တူမအကိုခေါ်သွားတဲ့ခမရတူဘယ်မှာလဲအဲ့ဒါကြုံသိခြင်းနဲ့ခမရတူဘယ်မှာရှိတယ်ဆိုတာလဲခမရပဲသိနိုင်တယ်အဲ့ဒါပြ
အဲ့တော့အခု तू ရှိနိုင်မဲ့နေရာကိုလည်းကျုပ်ခန့်မှန်းလို့ရပါတယ်အဲ့တော့ဥက္ကရာကြီးနဲ့ဦးစေအောင်တို့ကအဲ့ဒီကိုလိုက်သွားကြပါကျွန်တော်ကတော့ဒုက္ခိတတဲ့မို့ကျွန်တော်အနောက်ကနေဖြည်းဖြည်းပဲလိုက်ခဲ့ပါမယ်နော်ကဲကဲအဲ့ဒါတော့တော့ဟိဟိုင်းမောင်ကတော့လူတွေလာကြပြီအဲ့ဆိုဘာလို့နဲ့တွေ့မှဖြစ်မှာပေါ့မဖြစ်မဖြစ်ဘူးပြုတ်ဆန်နေသူတို့နဲ့တွေ့လို့ရှိရင်ကိုနဲ့ဆန်တို့ပြန်ခေါ်မှာပဲဆန်နေဆန်နေဆန်နေဟုတ်ဆန်နေလုံးဝအဆုံးချုံးမခံနိုင်ဘူးဆန်နေဟာခေါ်လိုက်ဟာဘွာစက်ကိုထိမ့်ပါဒီမှာနှစ်ထစ်တီလာခမ ्या ခုချိန်ကြီးကျုပ်တို့ချစ်သူတွေကိုနှောက်ချက်နေတော့မှလားဟမ်ဘွာလေခမ ्या ရဲ့စက်ကောမှပြင်ရတော့ကျုပ်တို့ချစ်သူတွေကွဲခဲ့ရပြီခုချိန်မှတော့就三六周啊周周不看哪有看不要别人家吧再给我听吧哥三六爹Thank you.
ူးနေလားတချို့မဟုတ်ဘူးကျုပ်ချစ်သူယူပါဆန်ကြီးလားနော်ခမရနှစ်ထီတီလားခမရရဲ့နှောက်ကခမရရဲ့သားတိုက်တီပါလားခမရတော့ကျုပ်ရဲ့ရှန်သူတွေပဲတော့တိုက်မလာခမရတော့တိုက်မလာရဲ့နော်ခမရတို့လိုက်လာကျုပ်ဇီဝေချွဲပြတာဘာလဲလက်နေလဲဟမ်ပြင်းမေဟုတ်လားဟေးဘုတူမလေးကိုလှုပ်ပေးပါကွာတောင်းပါမယ်နော်တောင်းပါနဲ့လာတိတီလားခမရတောင်းပါနဲ့ခုကြောက်တယ်ခမရတောင်းပါနဲ့ရယ်ဟုတ်လားစိတ်ချကျုပ်ကကျုပ်ရဲ့ချစ်သူယူပါစင်ကိုဘာမှဖြစ်စေရအောင်ခမရတော့လိုက်မလာနဲ့နော်ခမရတို့တိုက်လိုက်ကျုပ်ကိုကျုပ်ချေရလောက်ပဲမှာနော်ကြရပြင်းမယ်ဟာတော့ဟာတော့ဘယ်လိုဘာရှိဆုံးလို့ရလဲဟုတ်ကွာဟေးဆိုင်ဆိုင်ပြေးပြီးပြေးကောင်းမလေးဘာဖြစ်လို့ပြေးတော့ဘာလို့လဲဘာလို့လဲဟုတ်တယ်ငါပဲမင်းတို့ရှိမယ်နော်我发现，都从那骗进来的。来来来。啊！不能，不能，交交交好那里。王大爷，我住完林路尾巴瓜，我到妈妈去，喏。你妈那弟弟了？你要叫那干嘛来的喏？干啥东西？叫住你了，你叫那口臭来嘛？ဘာလို့မလုပ်ပါဘူးဒီကပြောတာနားတော့ပါကွာ။ဘောင်းဆိုင်ကဘယ်သူမှရမုံကြီးရဘူး။ဘယ်သူမှအပြစ်မပြောတရဘူး။ကိုယ်ကဂရိမဲတဲ့နော်။မလုပ်ပါနဲ့ကွာ။ဒီမှာလက်ထည့်တည်လား။ခင်ဗျားတို့အားလုံးကတောက်ချစ်ဆယ်နဲ့ရုံပါတယ်လူတွေပဲ။ခင်ဗျားတို့စကားကြုံသွားမှမယုံဘူး။အဲကြုံတာကက်မလာနဲ့နော်။ကက်မလာနဲ့နော်။ကိုတူတယ်။ဘာဖြစ်လို့လူမျိုးတွေရှောင်းလို့နေပါလဲ။စန္ဒီနဲ့ကိုသူတွေကစစ်သူတွေပဲလေသူတို့ကလည်းစန္ဒီကိုခွဲဖို့မပါဘူးစန္ဒီလည်းသူတို့နဲ့တင်လိုက်မတော်ဘူးနော်နော်စန္ဒီစန္ဒီတကယ်ပြောလားဟုတ်တယ်ဟုတ်တယ်တကယ်ပြောတာပါတကယ်ပြောတာပါဟိုကွာတော့စန္ဒီကမပေါင်းရအောင်လေဒီဘက်မှာဒီဘက်မှာပြန်ပေါင်းကြရအောင်နော်ကိုသူတွေနော်မတော်လိုက်တာစန္ဒီကိုအရောက်တော်လာပဲစန္ဒီစန္ဒီပီဇာတို့ကြောင့်နဲ့ပဲမောင်စံဟင်းတယောက်အခုလိုဖြစ်ရတာပါပဲဥက္ကရာကြီးပြည်ရအခုလိုပြရပြီဆိုတော့လေဒီကလေးပေါ်မှာကျွန်တော်တို့ကစိတ်ဆိုးရအဖက်မုန်းရအဖက်ဖြစ်နေဒါနဲ့ကုလပတ်တဲ့အကြောင်းအရာတွေပုံပြီးပြည့်စုံပြောပြတာပါဥက္ကရာကြီးသိရတိုင်းပါပဲမောင်စံဟင်းရဲ့မိဘနှစ်ပါးဟာကားမောက်ကြီးသေဆုံးသွားတာကိုမောင်ဆန်ဟင်းမျက်စိနဲ့တအံ့မြင်တွေ့ရတဲ့အချိန်ကစပြီးဒီကလေးရဲ့စိတ်မှာအမြဲတမ်းတူလို့စိတ်ဝေဒနာဆွဲကပ်နေတယ်လို့သူ့ကိုကုတဲ့ဆရာကပြောတာပဲဒါကြီးကျောက်ကျုံမြို့မှာနာကင်းမုန်တိုင်းတိုက်ပြီးတဲ့နောက်မှာကပြန်းကြီးပြိုကျပြီးရှေးဟောင်းအုပ်ကူသင်းကြိုင်းတစ်ခုပေါ်ထွက်လာခဲ့တယ်ဗျအဲ့ဒီအုတ်ကျုံအုတ်ကြားတဲ့ကနေပြီးတော့မောင်စံဟင်းကဥရာကြီးကိုကျွန်တော်ပြခဲ့တဲ့ရှေးဟောင်းပရိုက်ပီဇာတစ်ထုပ်ကိုရရှိခဲ့တယ်ဗျာ
ဲ့ဒီပေးစာပြပိုက်ထုတ်တယ်ဟာတစ်ထနဂရပြင်စပါပါဆိုတဲ့ရာဇဝင်အကြောင်းအရာတွေကိုဖတ်ပြီးခဲ့တာမောင်ဆိုင်တယောက်ကသူ့ကိုသူအဲ့ဒီဇက်သေးကနေမျိုးသူတွေမင်းသားဝင်စားတယ်ဆိုပြီးအမြင့်တန်းလူလိုဗျာသူ့ကောင်းတယ်မှာအဆွဲကရောက်နေတာဗျာဒီလိုဆိုရလဲကိုဆိုင်ဖြစ်ကတကယ်ကိုတနာဆရာပဲနော်ဒါမဲ့သမီးနဲ့ယူပါဆန်နေနဲ့တော်တော်တူတယ်နော်အေးပေါ့ကွယ်လောကကြီးမှာလူလူမရှိနာမည်လူမရှိဆိုတော့ရှိတတ်တာပဲတခါတည်းမှာတိုက်ဆိုင်မှုတွေအောင်းအောလောင်းဒူးစမ်းတာမျိုးတွေ့ရတာတည်းအဲ့ဒီလိုထူးထူးခြားခြားတိုက်ဆိုင်မှုတွေရှိနေလို့လေအခုလိုမျိုးမဖြစ်သင့်တဲ့ပြဿနာတွေဖြစ်နေရတာပေါ့ဒူမကြီးရေဖေးရန်ကုန်စိတ်ချမ်းမကြီးစေဝါစေဝအိုကြီးကဖေးဖေးတင်နေချင်းမလားသမီးပါဆိုလိုတယ်ဆရာဖေးဖေးနားလဲပါတယ်ဖေးဖေးတို့မောင်ဆိုင်ဟင်းကိုရန်ကုန်ပို့ပြီးတော့ဖေးဖေးစငယ်ရေးစီမှာပြကြည့်ကြတာပေါ့ဟုတ်လားဟုတ်တယ်ဒါနဲ့ဦးမစေမောင်ဆိုင်ကခုပဲမှာလေအခုလောလောဆယ်တော့ကျွန်တော်ရဲ့အိမ်မှာပဲထားရပါတယ်ဦးကြီးဟိုဒီကဥက္ကရာကြီးရဲ့လူကြီးရဲ့ရှိနေပါတယ်ဟုတ်ရဲ့ဦးရဲ့အနေနဲ့ကျွန်တော်ရဲ့ဒီမောင်ဆိုင်ဟင်းကိုရန်ကုန်ကစိတ်ကျမ်းမာရေးအထူးကုစည်းရုံပို့ပေးမယ်ဆိုတော့ကြားတော့ကျွန်တော်အနေနဲ့ဦးရဲ့ကိုအရမ်းလေးကျေးဇူးတင်တယ်ဗျာကျေးဇူးတင်ပါတယ်ဟိုပြီးတော့ကျွန်တော်လည်းလိုက်ခဲ့ပါပါကိုဆိုင်တရားလူကောင်းပကတိပြင်ဖြစ်ပါစေလို့သမီးဆုတောင်းပေးပါတယ်ယူပါစနီကုရောကိုနေရလေဝမ်းမြောက်စွာချတော်လေချစ်တော်ကိုဆောင်နေသည်ကံကြမ္မာပန်းလာမတီးကြီးဆွေးဟဝဲလွဲနေတာဘုရားပြန်လေဆုံးသည်ရအောင်ဆုတောင်းနေလေသည်ဘုရားမြတ်စွာချားတော်လေချစ်သူကိုဆောင်နေသည်ကံကြမ္မာဖန်လာမတီးကြီးဆွေးရဝဲလွဲရန်ဘုရားပြန်လေဆုံးသီးရအောင်ဆုတောင်းငယ်အလီဒီတန်နေဥဒနာဇနရီလေးအမြဲသာပြည့်စည်ခြင်းမသည်ယုံကြည်ဝဇ္ဇွေရှိသမြေဘုရောနေနာကြီးမာအငယ်ဒီဘဝကြီးတွေတွေ့တွေ့လီလီရောင်းနေရပုံတာရှိတန်နူနာနာစနရီလေအမြဲသာပြည့်စည်ခြင်းမသည်ယုံကြည်ဝတ်သက်တွေရှိသမြေမို့မျိုးလင်းသာကြီးမားအငယ်ဒီဘဝကြီးတွေတွေ့တွေ့လီလီရောင်းနေရပုံတာရှိသူလူတွေ့ကြမြန်ဒီကဘာပြည့်စည်ချစ်တော်မောင်တန်ရဲ့တော်လေးအောင်ကျူတပတ်သားမှာဝန်နေလို့ကြည်ခွေပြန်လေး You pass me